ဖြောပြေးရေးအစီအစဉ်တွေပါဝင်မဲ့ night market ကိုမော်လမြိုင်ကန်းနားလမ်းမှာစတင်အကောင့်ထဲပေါ်တည်ဆောက်နေပါတယ်ဇော်လွင်ထုတ်သတင်းပေးပို့ထားပါတယ်ရှင်ဒီစီမံကိန်းကိုမွန်ပြည်နယ်အစိုးရအဖွဲ့ကမော်လမြိုင်ကန်းနားလမ်းအပိုင်း6မှာကောင်ထဲပေါ်နေတာဖြစ်ပြီးလက်ရှိမှာတော့လမ်းတိုးချဲ့ခြင်းအပြင် platform ပြုပြင်မှုတွေစတင်လှုပ်ဆောင်နေပြီဖြစ်ပါတယ်ဒီ night market ဟာညပိုင်းအပန်းဖြစ်လို့ရအောင်ရည်ရွယ်ဆောင်ရွက်နေတာဖြစ်ပြီးဖြောပြေးရေးစီစဉ်တွေပါထည့်သွင်းဆောင်ရွက်သွားဖို့စီစဉ်ထားတယ်လို့မော်ဘီနယ်စီပင်သာရေးအဖွဲ့ဒုတိယအင်ဂျင်နီယာမှုကြီးကပြောပါတယ်သူကဟို night walking street ပေါ့နော်ဟိုသူကဈေးနေနေတယ်ဖြစ်မယ်အများပြည်သူညနေပိုင်းညနေခင်းသူကလမ်းလျှောက်ပန်းဖြည့်လို့ရတဲ့နေရာမျိုးလေးတခုဖန်တီးဖို့အတွက်ဆိုတော့ဟိုလုပ်နေတာပေါ့အဲ့မှာဘာပါမယ်ဆိုဖြောပြေးပဲပိုင်းနေပါလားဖြောပြေးပိုင်းဆိုရှင်ဟိုစီပင်ပိုင်းမြေကွက်ရှိတယ်အဲ့ညောင်လေးပြင်တောက်တာလေးပါအဲ့မြေကွက်ထဲမှာဟိုဒီဖြောပြေးလုပ်လို့ရအောင်ဆက်စင်တွေကိုဆောက်တာဒါပြင်ဒီ night market မှာဈေးဆိုင်ကမ်းပေါင်း100လောက်နဲ့စတင်ဖွင့်လှစ်နိုင်အောင်စီစဉ်ဆောင်ရွက်နေတာဖြစ်ပြီးလာရောက်ပန်းဖြစ်တဲ့သူတွေအဆင်ပြေစေဖို့အများသုံးအင်တာနက်စီကံထိန်းသိမ်းရုံးတွေကိုပါထည့်သွင်းတည်ဆောက်သွားမယ်လို့ဆိုပါတယ်ဒီ night market ဟာခီးသွွားလုပ်ငန်းကိုမြှင့်တင်ဖို့အတွက်ရည်ရွယ်ဆောင်ရွက်ရတာဖြစ်တဲ့အပြင် FTA ထောက်ခံချက်နဲ့အညီတန်ဆင်းတဲ့အစားအသောက်တွေရရှိအောင်ဖန်တီးပေးသွားမယ်လို့မော်ဘီနယ်ရ3မှန်းချီငွေစင်းဦးစီးဌာနညွှန်ကြားမှုကပြောပါတယ်ဟိုခီးသွွားလုပ်ငန်းကိုလည်းဆွဲဆောင်တာပေါ့နော်ခရီးသွားလာတော့ဒီဟိုတယ်ဒီမှာလာပြီးတည့်တဲ့နိုင်ငံသားတွေရှိတယ်ရှိတဲ့အခါမှာဒီလူတွေကနေပြီးတော့ညဘက်တွေမှာဒါဟိုနေသွားပြီးလာပြီးအစားတောက်တာတွေမရှိကြအောင်မော်လမြိုင်ရဲ့နေချာရလဲ9နိုင်စင်နိုင်တချို့နာမည်ကြီးဆိုင်တော်တော်များများရတယ်ပိတ်ကြတာများရတယ်ဘာလို့အလို့ဖြစ်တဲ့အခါကျတော့အဲ့လိုမျိုးဟိုနေစားစရာတောက်စရာတခုရှိတယ်နောက်တော့လာရောင်းတဲ့နေရာတွေမှာလည်းအဲ့လိုမျိုးကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုဖန်တီးပေးခြင်းတာဒါပြင်ဒီ night market မှာလာရောက်ရောင်းချမဲ့ဈေးသက်တွေကိုဆောက်လွှာခေါ်ယူသွားမှာဖြစ်ပြီးရွေးချယ်စီစစ်မှုတွေကိုတော့မွန်ပြည်နယ်အစိုးရအဖွဲ့ကလှုပ်ဆောင်သွားမှာဖြစ်ပါတယ်။မော်ပြိုင်မှာတော့အခုခါကနားလမ်းမှာရေပေါ်ဈေးတစ်ခုကိုဖွင့်လှစ်ထားတာဖြစ်ပြီးအခုဖွင့်လှစ်မဲ့ night market ခေါ် night walking street ကိုလာမဲ့ဇန်နဝါရီလမှာစတင်ဖွင့်လှစ်သွားဖို့စီစဉ်ထားတာပါ။ကျွန်တော်ဇော်လွင်ထွက်ပါ။